ရွှေရကုန်စေရီတော်ရဲ့နိုင်ငံခြားသားအဝင်ခြေတွေကိုလာမဲ့ဆွန်လာတရက်ကစပြီးပြောင်းလဲကောက်ခံတော့မှာဖြစ်တယ်လို့သိရပါတယ်။လက်ရှိမှာတော့နိုင်ငံခြားသားတအုပ်ကိုအဝင်ခြေမြန်မာကျပ်ငွေ 8,000 ကောက်ခံရာကနေ 10,000 ကျပ်အထိတိုးမြင့်ကောက်ခံသွားမှာဖြစ်ပါတယ်။အခုလိုနိုင်ငံခြားသားအဝင်ခြေပြောင်းလဲကောက်ခံတာနဲ့ပတ်သက်ပြီးရွှေရကုန်စေရီတော်ကောပကအဖွဲ့ဒုတိယအဖွဲ့မှဦးဝင်းကျန်ကအခုလိုပြောပါတယ်။နိုင်ငံခြားသားတွေကသူပတ်စံလဲလာတဲ့ဥစ္စာမှာမြန်သောအဖြစ်ကသူက 9,000 တန်း 10,000 တန်းနေအဲ့ဒီလိုဟာကြီးပါတော့။အဲ့လိုဆက်ကကြတော့ဒီမှာကပြန်ပြီးတော့သူတို့ကို1000အား2000အား1000တန်းဆို2000အားရတာပေါ့အဲ့လိုအားနဲ့ဒီမှာအားနဲ့ငွေကမလုံလောက်တာဒီအားနဲ့ငွေကိုဟိုဝန်ထမ်းကလက်ဝယ်ကင်ထားတာပေါ့အဲ့ဒီလိုသူကဒေါ်လင်းလေးတွေရှုပ်ထွေးတာလေးတွေရှိပါတယ်နောက်တစ်ခါအန်ဂိုဝါနော်ဟိုကမ္ဘောဒီးယားကအန်ဂိုဝါပေါ့နောက်တစ်ခါသူတီတီလင်ကဆွေတော်တိုက်ပေါ့အဲ့ဒီဟာဒီမှာကောက်တဲ့ဥစ္စာနဲ့စာလို့ရှိရင်ပေါ့သူကြီးကအများကြီးသူကဟိုနေပါတယ်ဒါကြောင့်မလို့ဒေါ်လင်းပြည့်တဲ့ဥစ္စာကဟိုအထီးတဲ့မများတဲ့ပမာဏပေါ့နောက်တကငွေအန်းလို့လေဟိုအားနဲ့အနာကြောင့်ဖြစ်ပေါ်လာတဲ့အခက်အခဲလည်းမရှိအောင်ပေါ့ဒါကြောင့်မလို့ဦးရော8000ကျပ်ကနေပြီးတော့1000ကျပ်ပြောင်းပြီးတော့ကောက်ဖို့အဲ့လိုစီစဉ်တာပါအခုလိုပြောင်းလဲကောက်ခံမှာကိုကြိုတင်အသိပေးတဲ့အနေနဲ့ဖရားရင်မြင်တော်မှာV9 ဆိုင်ပုံတွေကတ်သွားမှာဖြစ်ပြီးသက်ဆိုင်ရာအဖွဲ့အစည်းတွေဖြစ်တဲ့ခရီးသွားအေဂျင်စီတွေအလန်းညွန်အသင်းတွေကိုလည်းဟိုတယ်နဲ့ခရီးသွားလာရေးဝန်ကြီးဌာနကတဆင့်အသိပေးအကြောင်းကြားသွားမှာဖြစ်တယ်လို့သိရပါတယ်။ရွှေဒဂုံစေရီတော်ကြီးမှာနိုင်ငံခြားသားတွေကိုဝင်ပေါက်9ပေါက်ကနေသွားလာခွင့်ပြုထားရာကနေဝင်ပေါက်တွေကိုကန့်သတ်ပြီးတိကျဝင်ပေါက်တွေအဖြစ်လှုပ်ဆောင်သွားဖို့ရှိတယ်လို့လည်းရွှေဒဂုံစေရီတော်ကောပကအဖွဲ့ဒုတိယရုံးအဖွဲ့မှဦးဝင်းချိုင်ကအခုလိုဆိုပါတယ်။ဝင်ပေါက်9ပေါက်အတွက်ကိုဟိုကဝန်ထမ်းအင်အားကြီးအများကြီးတုံးရတာပေါ့။အဲ့လိုတဲ့ကကျတော့နောင်ကြလို့ရှိရင်တော့ဒီဝင်တဲ့အပေါက်ကိုပေါ့နှစ်ပေါက်လောက်ပဲပြီးပြီးတော့ဝင်ပါပါနော်သူတို့အတွက်အသေးချာဝင်ပေါက်အဲ့ဒီလိုတတ်မှတ်လိုက်လို့ရှိရင်တော့အဲ့ဒီမှာတော့သူကအဲယကွန်နေပါလိမ့်နဲ့အသေးချာစီစစ်တဲ့ကောင်တာတွေနဲ့လူမျိုးစစ်တာတွေနဲ့ပြချာလေးလုတ်ပြီးနိုင်ပါပေါ့နော်အဲ့ဒီအတွက်ကိုပါသူကဟိုတင်းပေါ့နောင်ကြလို့ရှိရင်တော့စဉ်းစားထားတာပေါ့ဒီမကြခင်ပဲဒါကလည်းအကောင့်ထဲပို့ဖို့အများပါတယ်လက်ရှိကောက်ခံနေတဲ့နိုင်ငံခြားသားအဝင်ကြီး 8,000 ကျပ်ကို2016ခုနှစ်ကလေးကကောက်ခံခဲ့တာဖြစ်ပါတယ်။ရွှေဒဂုံစေရီတော်ကြီးမှာနိုင်ငံခြားသားဧည့်သည်ဝင်ရောက်မှုဟာ2016ခုနှစ်မှာ 6,100 ကျော်ရှိပြီးဒီနှစ်ဧပြီလအထိမှာတော့နိုင်ငံခြားသားဧည့်သည်2,500ကျော်အထိဝင်ရောက်လေ့လာမှုရှိတယ်လို့နိုင်ငံခြားသားဧည့်သည်တက်ရောက်မှုစာရင်းတွေအရသိရပါတယ်။